ซีแลนด์ยาลูกคนเนี่ยพัสดุเป็นโมเดลตัวใหม่มาปูอันนี้เลยมีรูจีดกูซีเรสุดาวตีบีจ้าบีลาบีดีด้วยจันทร์เราคือซีแลนด์ยาที่อยู่ตัวละจ้าบ้ามีหิมะเส้นอาบีตั้งยี่คนได้เพื่อจะสกัดได้อันนั้นดีกัดได้อาซาได้อุยอบัดได้เหมียวมีกัดได้เต่ามีกัดได้เนี่ยออสเตรเลียได้ดูดาซีเรสจันทร์เราดูดาเรียลแล้วแข่งท้าจ้าวอะไรจ้าเดี๋ยวมีเนี่ยมาตัวเองอ่ะน่าจะพัสดุเป็นโมเดลตัวใหม่เหมียวนี่เลยมีรูจีดกูบูมีปีรับปีนี้เส้นที่
ကျေးဇူးပါတယ်ခင်ဗျာဒီမီရူကြီးကလွန်ခဲ့တဲ့နှစ်ပေါင်းစီစဉ်ငါးသန်းခန့်ကကမ္ဘာပေါ်မှာစီနေတဲ့မီရူကြီးများကွဲထွက်သွားရမှာကျွန်တော်တို့သိတာတဲ့တိုက်ကြီးများဖြစ်ပေါ်လာခဲ့တဲ့ပြဿနာမျိုးတွေအဲ့ဒီချိန်အဲ့ဒီကာလမှာဖြစ်ပေါ်လာတယ်လို့ပညာရှင်များကခန့်မှန်းထားပါတယ်ခင်ဗျာဒီစာဝေတူးစီမှုကိုပုံပြပြပညာရှင်များအဖွဲ့ကစာရင်းပြုစုခဲ့ပြီးကမ္ဘာကိုထုတ်ပြ
ကျွန်တော်တို့ရဲ့ဒီမှာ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 
ပြောင်းလဲဆိုတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တ
jite fu pikmi ema, nagama sin nanguyama la, tamamu tu le pesi tuamla sura gurok.